ကပြတဲ့ဘုရားပြည်နဲ့ယဉ်ကျေးမှုအကကတော့တောင်ရံစိုက်ပြေးလုပ်ငန်းကိုတည်ဥဖော်ထားတဲ့အကဖြစ်ပါတယ်။ခရာတိုင်းရင်သားများဟာရှေးအစဉ်လာမပြတ်ရိုးရာပွဲတော်များကိုနှစ်စဉ်ကျင်းပလေ့ရှိကြပါတယ်။ပွဲတော်ကျင်းပတဲ့နေ့မှာရက်ဝေရက်နီမှာဆွေမျိုးများမိတ်ဆွေတင်ကဟများလာရောက်ရာဖိတ်ကြားလေ့ရှိပါတယ်။ခရာတိုင်းရင်သားများရဲ့အဓိကအသက်မွေးဝမ်းကြောင်းမှုဖြစ်တဲ့တောင်ရံစိုက်ပျိုးရေးလုပ်ငန်းရဲ့တောင်ရံခုတ်ပုံ၊စဘာစိုက်ပုံအစရှိတဲ့လုတ်ခင်းကင်ခင်းများကိုအကြောင်းပြုပြီးကကွင်းကကွက်များကိုတည်ဖို့ထားတဲ့အကဖြစ်ပါလေ